မင်္ဂလာပါရှင်ဒီနေ့ VOA ကဆက်သွယ်မေးမြန်းတဲ့သူကတော့တီထောင်စုလွှတ်တော်ကုစားပြုကော်မတီကနေပြီးတော့ကုလသမဂ္ဂဆိုင်ရာကိုယ်စားလှယ်ဖြစ်ခန့်အပ်လိုက်တဲ့ဒေါက်တာဆဆာပဲဖြစ်ပါတယ်ရှင်မင်္ဂလာပါဆရာမင်္ဂလာပါဟုတ်ကဲ့ဆရာအခုအဲ့ဒါဆိုတော့ဆရာကိုဒီတီထောင်စုလွှတ်တော်ကုစားပြုကော်မတီကနေပြီးတော့ဒီကုလသမဂ္ဂဆိုင်ရာအထူးကိုယ်စားလှယ်ဖြစ်ပေါ့နော်ဒီဆရာကိုခန့်အပ်လိုက်တဲ့အခါမှာအာဆရာအခုစပြီးတော့လှုပ်ဆောင်ရမယ့်အခြေအနေတွေကိုပြောပြပါအောင်ရှင်ပထမဆိုတော့ကျွန်တော်တို့မြန်မာနိုင်ငံပြည်သူလူထုကဒီຫນွေပါလာရှိရ2020ရွေးကောက်ပွဲမှာကျေလောက်စွာနဲ့ဒီမိုကရေစီစာချီစာနှုတ်နဲ့ညီတဲ့သူတို့အတွက်ကိုစားပြုမဲ့ကိုယ်စားလှယ်တွေကိုရွေးထားပြတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အဲ့ဒီရွေးကောင်းခါ democratically elected by the people of Myanmar for the people of Myanmar သူတို့ကိုကျွန်တော်ကအဆွဲကိုကြိုးစားပြီးတော့နိုင်ငံတကာနဲ့ကုလသမဂ္ဂမှာအထူးသဖြင့်ကျွန်တော်ကကိုစားပြုသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ကဒီလူထုကြီး54တလူထုမြန်မာပြည်ကရှိတဲ့လူထုကဒီကိုယ်စားလှယ်400ကျော်ကိုအယုံကြည်ရှိပြီးတော့သူတို့ရဲ့ကိုစားကိုရတည်ဖို့ရအတွက်ရွေးကောင်းတည်မြောက်ထားတာဖြစ်ပါတယ်ဒါကိုကျွန်တော်အနေနဲ့ကเนาะတခြားနိုင်ငံမှာရှိတဲ့လွှတ်တော်ကိုယ်စားလှယ်တွေဥပမာအမေရိကန်နိုင်ငံမှာရှိတဲ့ law maker တွေလွှတ်တော်ကိုယ်စားလှယ်တွေပေါ့เนาะအထက်လွှတ်တော် senator တွေပဲဖြစ်ဖြစ် congressman တွေပဲဖြစ်ဖြစ်ကျွန်တော်ကတော့ door to door သွားပြီးတော့သူတို့နဲ့ပြောသွားမှာဖြစ်ပါတယ်ခင်ဗျားတို့မိဖက်တွေဖြစ်နေဒီမြန်မာပြည်မှာရွေးကောင်းတည်မြောက်ခါထားတဲ့ကိုယ်စားလှယ်တွေကိုဒီဖက်အမေရိကန်နိုင်ငံမှာရွေးကောင်းတည်မြောက်ထားတဲ့ဒီမိုကရေစီစနစ်နဲ့ရွေးကောင်းတည်မြောက်ထားတဲ့ကိုယ်စားလှယ်တွေနဲ့အတူအလုပ်လုပ်ပါသူတို့ကိုအတိအမှတ်ပြုပါဆိုတာကျွန်တော်တို့ကတောင်းဆိုသွားမှာဖြစ်ပါတယ်ထို့နည်းတူပဲကျွန်တော်ဒီအင်္ဂလိပ်နိုင်ငံရဲ့လွှတ်တော်အမတ်တွေလည်းကျွန်တော်ပြောထားပါပြီเนาะလွှတ်တော်ဥက္ကဋ္ဌနဲ့လည်းကျွန်တော်စကားပြောပြီးဖြစ်ပါတယ်ဆိုတော့ကျွန်တော်ဟာအဲ့လိုနဲ့အတိအမှတ်ပြုချက်ကိုနိုင်ငံတကာမှာကျွန်တော်ဟာကုလက်ကမှာတစ်စက်เนาะရယူသွားတော့နာပထမအချက်တော့လုံးသွားဖို့ရှိပါတယ်ဟုတ်ကဲ့တစ်ဖက်မှာလည်းကုလသမဂ္ဂမှာကဟိုမြန်မာနိုင်ငံဆိုင်ရာတန်မတ်တန်ကိုယ်စားလှယ်တွေရှိနေတဲ့အခါကျတော့အခုလိုတီထောင်စုလွှတ်တော်ကိုစားပြုကော်မတီဘက်ကလည်းဒီမြန်မာနိုင်ငံဆိုင်ရာအခုလိုဒေါက်တာဆဆာကိုသူတို့ကိုယ်စားလှယ်အနေနဲ့ထားတဲ့အခါကျတော့ကုလသမဂ္ဂကဘလို့အတိမတ်ပြုမယ်လို့ထင်လဲရှင်ဒါကတော့သူတို့အတိမတ်ပြုတယ်ဖြစ်စေမပြုတယ်ဖြစ်စေကျွန်တော်ကတော့မြန်မာပြည်သူလူထုအတိမတ်ပြုတယ်ဒါကတော့ပဲကျွန်တော်လို့ရှင်းတယ်မြန်မာပြည်သူလူထုကအတိမတ်ပြုပြီဆိုတော့ဂျာနာတော့ကိစ္စမရှိပါဘူးအဓိကတော့မြန်မာပြည်သူလူထုကအတိအမှတ်ပြုတဲ့ကိုယ်စားလှယ်ဖြစ်ဖို့အရေးကြီးပါတယ်အခုကအစိုးရဆိုရင်အာဏာသိမ်းအစိုးရဆိုတော့မြန်မာပြည်သူလူထုကနေပြီးတော့သူတို့ကိုရွေးကောင်းတည်မြောက်ထားတာမဟုတ်ပါဘူးလက်နဲ့နဲ့အာဏာသိမ်းတယ်ဒါပါပဲเนาะဆိုတော့ကျွန်တော်အနေနဲ့ဒါကတော့ကျွန်တော်ခါနဲ့ကျွန်တော်သွားမဲ့နေလာနေအမြဲရှိတယ်နှိပြွားတွေဆွဲပြီးပြီး strategy တွေဆွဲပြီးပြီးကျွန်တော်တက်ဆိုင်ရာကုလသမဂ္ဂလူကြီးနေတယ်အမြဲစကားပြောပြီးပြီးကျွန်တော်ကတော့တောင်းနဲ့မလုပ်ပါဘူး။ဒါကြောင့်မလို့ကျွန်တော်ကမြန်မာပြည်ရဲ့ပြည်သူလူထုကကျွန်တော်ကိုသူတို့ရဲ့ကိုယ်စားလှယ်အဖြစ်နဲ့အတိအမှတ်ပြုထားသလိုသူတို့ရွေးကောက်တည်မြောက်ထားတဲ့လွှတ်တော်အမတ်ပြည်ထောင်စုလွှတ်တော်အမတ်400ကျော်ကเนาะအတိအမှတ်ပြုပြီဆိုရင်တော့ကျွန်တော်မှလိုလောက်ပါပဲ။ကြာတာမလိုပါဘူး။အဲ့တော့ဟိုကုလသမဂ္ဂဘက်ကဒီမြန်မာစစ်ကောင်စီကဖြစ်လာတာပေါ့နော်သူတို့အာဏာသိမ်းပြီးဖွဲ့လိုက်တော့သူတို့အခေါ်ကြတော့ဒီမြန်မာစစ်အုပ်ချုပ်ရေးကောင်စီပေါ့နော်အဲ့ဒီစစ်ကောင်စီကိုဒီကုလသမဂ္ဂတို့နိုင်ငံတကာတို့ဘက်ကအတိမတ်ပြုတဲ့အတိမတ်ပြုသလားမပြုသလားဆိုတဲ့အခြေအနေရောဘယ်လိုမြင်ရလဲရှင်ဒါကတော့ကဘာကကျေလောက်ဆိုတာပြောပြီလေကဘာမှာဒီမိုကရေစီနိုင်ငံတစ်ခုလောက်ကဒီစစ်ကောင်စီကိုအတိမတ်ပြုတယ်ဆိုတာတစ်ခုမှဘယ်နိုင်ငံမှမရှိပါဘူးအတိမတ်မပြုလို့အချင်းလို့ဒါခပိတ်ဆို့မှုတွေကိုလည်းစစ်ကောင်စီအဖွဲ့ဝေတွေကိုလုံးနေတာဖြစ်ပါတယ်။ဒါကြောင့်မလို့ဘယ်နိုင်ငံပဲဆိုရမှာနောက်ဆိုပြရတော့တရုတ်နိုင်ငံတောင်မှသူတို့ပြောပြီလေဒါဒီမြန်မာနိုင်ငံဒီလိုမျိုးကိုကျွန်တော်ဟာမိချီတာမဟုတ်ဘူးဆိုပြီးတော့တရုတ်တောင်မှနောက်ပစဖွင့်လာပြောလာပြီလေပြောချင်တာကတော့ဟိုတို့ကတိတ်မပြောတဲ့အင်းချီပေါ်တော့ကွာဆိုတော့အခုကတော့နော်စီကောင်စီကအဖွဲ့တွေလည်းနားလည်းသိပြီလို့ထင်တယ်ဆိုတော့ဒီလိုနဲ့တွေးထွက်ချင်းတွေပါတယ်အဆိုးဆိုးဝါးဝါးမဖြစ်ခင်မှာစီကောင်စီတွေကလည်းပြန်လဲတုတ်တာပြီးတော့ပြန်လဲစစ်ဆန်းတင်တယ်သူတို့ကအမှားကြီးကိုမှားခဲ့ပြီဒီလိုလို့ဖို့လဲသူတို့ကမ
ညော်လေးတော့ဘူးတင်တယ်ဒီလိုဖြစ်လာမယ်လို့လည်းသူတို့ကကြုံတည်ပြီးတော့မတွေ့ထားဘူးတင်တယ်အခုဆိုတော့လူထုကအိမ်မှာမရှိတော့လူထုကလာပေါ်မှာရောက်နေပြီဆိုတော့ဒါဟာတကယ်အန္တရာယ်လည်းများတယ်လို့ပြည်သူလူထုအတွက်လည်းအန္တရာယ်များတယ်လို့အနိုင်ငံဝထားတွေအတွက်လည်းအန္တရာယ်အကြီးကြီးကျယ်ကျယ်ရှိနေတယ်လို့တို့စင်ကောင်စီတွေအတွက်လည်းတမိုက်ကဒါเนาะသူတို့ကိုဘယ်လိုလဲအေးယူပြီးအများကြီးနောက်ဆက်သွက်ကအများကြီးဖြစ်လာတော့မှာဆိုတော့ဒီလိုအဆိုးဆိုးဝါးဝါးကြီးကိုအဖက်ဖက်ကအလွှာအတိတ်ကမဖြစ်ခင်မှာစီကောင်စီတရားလည်းပြန်လည်တုတ်တာပြီးတော့အာသူတို့ကလည်းเนาะစပွဲပေါ်မှာလာတင်တယ်ကျွန်တော်တို့လည်းလဲဆွေးနွေးတင်တယ်တိုင်းဒေသတွေလည်းခေါ်တင်တယ်ဒါမှမဟုတ်ပဲနဲ့လက်နဲ့ကိုအားကိုးပြီးတော့ဒီလိုအာနာကိုစုကိုင်နေတွေကတော့မြန်မာပြည်ကြီးကတော့သူတို့ကပျက်စီးတာပဲတွေးလိမ့်မယ်ဘာမှတခုတွေးရှာမရှိဘူးလို့ထင်တယ်ပြတော့ကျွန်တော်ကလည်းဒီတိုင်းဆိုင်လက်မှာမဟုတ်ပါဘူးမြန်မာနိုင်ငံတာယုတ်ကြီးအကုန်လုံးကိုလည်းကျွန်တော်မေ့တရားခါမှာဖြစ်ပါတယ်မြန်မာနိုင်ငံတာယုတ်လို့ပြောတဲ့အခါမှာနိုင်ငံတကာမှာရှိတဲ့မြန်မာနိုင်ငံတာယုတ်အကုန်လုံးဒီပြည်သူလူထုဖက်မှာရပ်တင်ပါ CDM movement ကိုတာယုတ်တိုင်းမှာလုပ်ပါဒါတော့ခင်ဗျားတို့ CDF movement ကိုလို့လို့ဘာမှဆူဆူစရာမရှိပါဘူးဒါကြောင့်မလို့ကျွန်တော်အနေနဲ့အခုဆိုဗြိတိရှားလွှတ်တော်ကိုလည်းတိုက်ပီးထားပြီဗြိတိရှားလွှတ်တော်မှတစီ European Union လက်တိုက်ပီးထားပြီတော့ဗြိတိရှားလွှတ်တော်နဲ့ America လွှတ်တော်ဒီမှတစီကျွန်တော်ဟာနဲ့ကျွန်တော် channel နဲ့အခုဆိုတော့ဒီ America lawmaker တွေလည်းကျွန်တော်တို့တိုက်ပီးနေပါတယ်ဆိုတော့ကျွန်တော်ဟာအောင်မီလာမယ်နိုင်ငံတကာကျွန်တော်ကိုအတိအမှတ်ပြုလာတယ်ပြုပြီးပြီလည်းဖြစ်ပါတယ်မကြာခင်မှာဗြိတိရှားလွှတ်တော်ကလွှတ်တော်အမေရိကလည်းမြန်မာနိုင်ငံမှာအဲ့လိုအနာသိခါရတဲ့လွှတ်တော်ကိုယ်စားလှယ်တွေကိုလုံးဝဒီတိုင်းကြည့်ပြီးတော့လက်ပိုက်မနေနိုင်ကြောင်းသူတို့ထုတ်ပြန်ချက်တွေထွက်ပါလိမ့်မယ်ဟုတ်ကဲ့ဟိုဒီမြန်မာနိုင်ငံမှာပေါ့နော်ဒီလိုတန်ယုံဝင်တန်းနေတန်မတ်ဒီဒီတန်တမန်လောကမှာသူတို့တွေဒီနိုင်ငံသားကြီးဝင်ကြီးဌာနကိုဟိုအရင်တည်းကပေါ့နော်အရင်စစ်အစိုးရဆက်ဆက်ထက်တဲ့ကပေါ့နော်သူတို့ကချုပ်ကင်ထားတဲ့ခါကျတော့ဥမာ90ရာခိုင်နှုန်းလောက်ကဒီစစ်မှုတန်းဟောင်းနေပေါ့နော်စစ်ဖက်ကလာအရက်သားအနည်းစုပဲဖြစ်တဲ့ခါမျိုးဟိုဆိုရဲအခြေအနေမျိုးရှိတယ်လို့ကျွန်တော်တို့သိရပါတယ်အဲ့ဒီခါကျတော့နိုင်ငံတကာမှာရှိတဲ့မြန်မာတန်ယုံနေနေအခုလို CDM ဒီလိုအမိတ်မနာခံရေးအကြမ်းဖက်လှုပ်ရှားမှုမှာပါဝင်ဖို့ဆိုတဲ့အပိုင်းကဟိုတိတ်မဖြစ်နိုင်ဘူးလို့တွက်ဆချက်တွေရှိပါတယ်ဆိုတော့ဒီပေါ်မှာဒေါက်တာဆဆာဘယ်လိုမြင်လဲရှင်ကျွန်တော်ကင်ပိတ်မယ်လေဒါဒါပြောမယ်လေကျွန်တော်ပြောမယ်လေပြောမယ်ဆိုတာကတော့ကျွန်တော်နေ့လာနေမြိုက်ရှိပါတယ်ဥပမာကျွန်တော်ဒီမြန်မာနိုင်ငံမှာတယူဝီဒီမိုကရေစီစနစ်စာချုပ်စာနှုတ်နဲ့ငင်းတဲ့ရွေးကောက်တည်မြောက်ခံတဲ့ကိုယ်စလင်လောက်ဒီအလုကနော်သဘောတူထားတဲ့အလုကနော်ကိုစားပြုထားတဲ့ဥစ္စာကိုဗြိတိရှားလွှတ်တော်အမတွေလည်းကိုစားအတိမပြုလာမယ်အမေရိကန်လွှတ်တော်အမတွေလည်းကိုစားပြုလာတဲ့အတိကျွန်တော်တို့လှူရှာမယ်နိုင်ငံတကာမှာလွတ်တော်မတွေအလွတ်တိမပြုတ်လိုက်ပြီဆိုတော့သူတို့အတွက်လည်းလွယ်သွားပြီတကယ်လို့များတခုခုဖြစ်လာရင်လည်းအခုစစ်သားတွေလည်းဟိုအမတို့လည်းတည်တဲ့တိုက်ပဲလေလူစုအကုန်လုံးလူစုမဟုတ်ပါဘူးเนาะဒီစစ်သား9,000လောက်ထက်မှာเนาะတချို့သောလူတွေရဲ့လို့ဟာတကူကောင်းစာတော်စိတ်ဓာတ်ပါပဲရှိပါတယ်ကျွန်တော်ထင်ပါတယ်เนาะတရားမှာ99ရာခိုင်နှုန်းစစ်သားတွေကတော့เนาะလူစုမဟုတ်ကြပါဘူးတော့သူတို့အတိစိတ်နဲ့အခုသူတို့ဆိုတဲ့နိုင်ငံတကာမှာနေပြီဒီမိုကရေစီနားလည်တယ်လူခွင့်နားလည်တယ်ဆိုတော့သူတို့ကိုယ်တိုင်လည်းဒီတို့သူတို့ common sense ကိုအတိုးပြုတင်ပြလို့ထင်တယ်နိုင်ငံရဲ့အနာဂတ်ကိုကြည့်ပြီးတော့လေဆိုကျွန်တော်အောင်မီဆိုတော့မြတ်ပါတယ်ဟုတ်ကဲ့အဲ့တော့ပြည်ထောင်စုလွှတ်တော်ကိုစားပြု committee ကလည်းသူတို့ဟိုထုတ်ပြန်ထားတာရှိပါတယ်အဲ့လို CDM လှုပ်ရှားမှုမှာပါဝင်တဲ့ campaign မှာပါဝင်တဲ့ဒီဝန်ထမ်းတွေပေါ့เนาะအစိုးရဝန်ထမ်းတွေအတွက်ကိုသူတို့ပြန်ပြီးတော့အာမခံတာမျိုးပေါ့เนาะဒီပါဝင်တဲ့ဝန်ထမ်းတွေနဲ့ပတ်သက်ပြီးတော့သူတို့အာမခံချက်ပေးတာမျိုးတွေသူတို့ထုတ်ပြန်ထားတာရှိပါတယ်အဲ့တော့ဒီလိုမျိုးပြည်ထောင်စုလွှတ်တော်ကနေပြီးတော့ဝန်ထမ်းတွေကိုအကာအကွယ်ပေးမယ်ဆိုတဲ့ထုတ်ပြန်ချက်ကဒီတန်ယုံနေပေါ့เนาะနိုင်ငံတကာမှာရှိတဲ့မြန်မာတန်ယုံဝန်ထမ်းတွေပေါ့တက်ရောက်မှုရှိနိုင်မှာရှင့်ရှိမှာပေါ့ဗျာဘယ်လိုမရှိရမှာလဲအမေဒါကတော့လိုလိုလေးပဲလေကျွန်တော် civilian government တက်လာပြီဆိုရင်ကျွန်တော်အနေနဲ့ဒီ civilian government ကဒီအဲ့ဒီမှာ CDM မှာပါဝင်တဲ့လူတွေကသူရဲ့ကောင်းနေလေဘာဖြစ်လို့သူတို့ကိုလောကထွေးရမှာလဲသူတို့ကိုတော့ကျွန်တော်ကတော့နဲ့သူတို့ကိုတော့သူရဲ့ကောင်းဘွဲတွေပေးတင်တယ်လေအဲ့တော့ဒီလောက်အထိတာတိရှိရှိနဲ့နိုင်ငံရဲ့အနာဂတ်ကိုကြည့်ပြီးတော့လူတဦးတယောက်ရဲ့ဟိုဘက်ကလူတစုရဲ့အနာဂတ်နဲ့ဟိုသူတို့ရဲ့ဥစ္စာမရှိပဲနဲ့နိုင်ငံသူနိုင်ငံသားဒီ94ရာခိုင်နှုန်းရဲ့ဒီ94 sorry 94တရဲ့
อนาคตกูจีบรอลูกตัวเดียวสุดาจนุเพียเลยน้องก็มั่วเส้นสีบาร์ถ้าตุลูกูรอบลูเนี่ยมาที่ดิโมกิสิสุยาเตล่าเดชิงชาอีดอตุลูกูเป้จนุดิโมกิสนี่กูลงชิงตุลูกูเป้อุซาปีบรอเสร็จลูกค้ามาบอกถ้ามาโมโหเป้เนี่ยคู่กับจนุดูดิลูทุกะจุ้ยก้าวทีมยาวท่าเดกูเสร็จดูเย่อตางกูที่ลูชูปีดอและเนี่ยกูอากูปีรออาณาเตยท่าเดအမေအနာကိုပဲနာခံနေတဲ့ကြတော့သူတို့အတွက်လည်းမကောင်းသလိုသူတို့ကလေးတွေအတွက်လည်းမကောင်းပါဘူးသူတို့အနာကအတွက်လည်းမကောင်းပါဘူးဒီနေရာမှာအခုဒီကုလသမဂ္ဂမှာဆိုလို့ရှိရင်ပေါ့နော်မြမအရေးနဲ့ပတ်သက်ပြီးတော့သူတို့အရေးပေါ်စည်းဝေးတွေတော့တစ်ပြေးနဲ့ကျင်းပလာတယ်အခုဒီကုလသမဂ္ဂဂျနီဗာကုလသမဂ္ဂလူ့ခွင့်ရေးကောင်စီမှာလည်းမြမနဲ့ပတ်သက်ပြီးအရေးပေါ်စည်းဝေးတွေမကြာခဏလုပ်တယ်အခုဒီနယူးယောက်ကကုလသမဂ္ဂဌာနချုပ်မှာဆိုရင်လည်းတောက်ကြနေမှာသူတို့ informal meeting ပေါ့နော်မြမအရေးနဲ့ပတ်သက်ပြီးသူတို့တကပိတ်စည်းဝေးတွေလုပ်ဖို့ရှိတယ်ဆိုတော့အခုပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကနေပြီးတော့အခုဒေါက်တာဆဆာကုလသမဂ္ဂဆိုင်ရာကိုယ်စားလှယ်ဖြစ်ခန့်အပ်လိုက်ပြီဆိုတဲ့အခါကျတော့အဲ့လိုမျိုးမြမအရေးနဲ့ပတ်သက်လို့ပြောရဆိုရမယ်ဆိုလို့ရှိရင်ရောဘလို့အနေထားမျိုးဖြစ်လာမလဲရှင်ဒါဒီလိုအနေထားမှာဒေါက်တာဆဆာတို့ဘလို့လှုပ်ရှားမှုရှိလဲရှင်ဟာတော့ကျွန်တော်ကတော့ရှိရှိလေးပဲလေကျွန်တော်ကတော့မြန်မာပြည်ကိုလူထုကိုကျွန်တော်ကကိုစားပြုတယ်လူထုကိုစက်ဖြစ်တယ်ကျွန်တော်ကစီအကောင့်စီကိုစက်လည်းမဟုတ်ပါဘူးဆိုတော့သူတို့ကလည်းသူတို့ဟာနဲ့သူတို့စီကောင့်စီကိုစက်လည်းဖြစ်တော့ပြော့ပေါ့နော်ကျွန်တော်ဖက်ကလည်းကျွန်တော်ကလူထုကိုစက်လည်းပဲကျွန်တော်ကတော့ဒီလူထုကရွေးကောက်တည်မြှောက်ထားတဲ့လွှတ်တော်ကိုစက်လည်း400ကျော်ရဲ့ကိုစက်လည်းပဲသူတို့ပဲကိုစားပြုမယ်ကျွန်တော်မှာ people's mandate ရှိတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီsecurity council တော်လကောင်လူခွေးရေးကောင်စီတော်လကောင်တို့မှာကျွန်တော်ချစ်ချစ်စီပီတာဖြစ်ပါတယ်မြန်မာနိုင်ငံဆိုင်ရာလူခွေးရေး reporter Thomas Andruno နဲ့လည်းကျွန်တော်တို့နော်ဒီဖက်ကအများကြီးဆွေးနွေးဆရာရှိပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့ဘာမှမစိုးရိမ်ပါဘူးကျွန်တော်တို့အတိမပြုပိတာပါဒါကြောင့်မလို့ကျွန်တော်က formal meeting မှာတကယ် meeting ရဲ့ဥက္ကဋ္ဌလုံးမဲ့တပါပတိလုံးမဲ့သူတွေကလောလောဆယ်ဆယ်ပြည်ထောင်စုရလေလူလူဖက်ကဟိုနော်လူလူလူခွေးလူလူချွေးကောင်စီမှာပြောတဘာပတိလို့မနောက်လာဆိုတော့အမေရိကပေါ့ဆိုတော့တဘာပတိကနေပြီးတော့ကျွန်တော်ကိုစကားပြောခွင့်ပေးတော့ကျွန်တော်ပြောမယ်လေဒါဘာမှကျွန်တော်လူတတာမဟုတ်ဘူးလေကျွန်တော်စကားပြောတာပဲလေကျွန်တော်ဘာမှအကြဖက်တာမဟုတ်ဘူးလေဒါကြောင့်မလို့ဒါကတော့ကျွန်တော်ဟာနဲ့ကျွန်တော်နိလရှာမယ်ဒါကတော့ဘသူမှဘသူကူညီမှကျွန်တော်မလို့ပါဘူးသူတို့နော်ဟိုဘက်ကအခုငီဘာမှထောက်ခါစားတွေပါတယ်မလိုပါဘူးဒါကျွန်တော်ဟာနဲ့ကျွန်တော်နီလာစီပီတာဖြစ်ပါတယ်အဲ့ဒီခါမှာဒီကုလသမဂ္ဂတို့နိုင်ငံတကာတိုင်းဝိုင်းတို့ရဲ့အတိမတ်ပြုမပြုဘယ်ဘက်ကိုအတိမတ်ပြုမလဲဆိုတဲ့ရည်တည်ချက်ကရောဘယ်လောက်ထိအရေးပါလဲရှင်ဒါကတော့ကျွန်တော်တို့ကတကယ်လို့ဆိုတော့ဘယ်နိုင်ငံတကာဒီဘယ်အစိုးရမှခုနလိုမြန်မာနိုင်ငံစီကောင်စီကိုအတိမတ်ပြုတဲ့အစိုးရကျွန်တော်လောလောဆယ်ကဘာမှာရှိတဲ့နိုင်ငံ200ကျော်မှာလေဒီစီကောင်စီရဲ့အစိုးရကိုအတိမပြုပါတယ်လို့ထုတ်ပြန်ကြေညာချက်ထုတ်တဲ့အစိုးရတစ်ခုမှကျွန်တော်မတွေ့သေးပါဘူးเนาะကျွန်တော်မတွေ့သေးပါဘူးဒီနေ့အထိပေါ့ဒါကြောင့်မလို့အခုဟာဆိုတော့ကဘာကြီးကကျွန်တော်ဖက်မှာရပ်တင်နေဆိုတာကလည်းမြန်မာပြည်သူလူထုတွေကိုတိစေချင်တယ်ကျွန်တော်တို့ကလည်းကျွန်တော်ကလည်းအဆွဲကိုကျွန်တော်ရဲ့အစုပ်အထိကျွန်တော်လည်းလူထုနဲ့အတူရပ်တည်ပြီးတော့ကျွန်တော်တို့တွားမှာပါဒေါက်တာဆဆာရှင်းပြသွားတဲ့ပုံရဆိုရင်အမေရိကန်တို့ဒီအခု EU နောက်ဂျတိန်ပေါ့နော်ပါတဲ့အဲ့ဒီနိုင်ငံဒီအနောက်နိုင်ငံအများစုကဟိုတရားဝင်အတိမတ်လက်ခံမယ်အတိမတ်ပြုမယ်ဒေါက်တာဆဆာတို့ကိုမြန်မာနိုင်ငံရဲ့တရားဝင်ကိုယ်စားလှယ်တွေဖြစ်အတိမတ်ပြုလာမယ်အနေထားရှိလာနိုင်မှာရှင်ဘယ်လိုခြေနေလဲရှင်အဲ့ဒါဒါတော့တေချာတယ်လေမပြုလို့မရဘူးလေသူတို့ကမပြုရတော့ဒီမိုကရေစီကိုအတိမတ်မပြုတာပဲလေသူတို့ဒီမိုကရေစီနိုင်ငံဆိုတော့ဒီမိုကရေစီကိုအတိမပြုရမယ်လေဆိုတော့ democratically voice ကိုအဲ့လိုပယ်လို့ရတယ်လားဒါမရဘူးလေကျွန်တော်ကတော့ set လက်ပြီးတော့အဲ့လူနီးနဲ့အချက်မဖက်နေတဲ့တိုက်ပွဲပေးမှာပဲဆိုတော့သူတို့ကဖက်ရတော့ကျွန်တော်တော့အများကြီးပြောချင်မလို့မနေ့ကကျွန်တော်တို့ထွက်တော့ဥက္ကဋ္ဌတွေနဲ့ကျွန်တော်စကားပြောတယ်နော်ဗြိတိရှားထွက်တော့ဥက္ကဋ္ဌတချို့နဲ့ပေါ့နော်ပြီးတော့ကျွန်တော်ထွက်တော့မှလည်းပြောတယ်အကိုလို့ကုလသမဂ္ဂလူကြီးတချို့နဲ့လည်းကျွန်တော်ပြောပြီးပြီနော်သူတို့ကတော့နားလည်တယ်အကိုလို့ကျွန်တော်ဘာလုပ်နေတယ်လဲဒါကျွန်တော်တစ်ခွနှစ်ခွပြောတော့နေသူတို့အတင်းအနားလည်ပြီဟိုမြမတယုံကြီးရဲ့အနေထားရောဘယ်လိုဖြစ်လာနိုင်မလဲရှင်တကယ်လို့ဥမာဒေါက်တာဆဆာကိုဥမာသူတို့ဒီမြန်မာနိုင်ငံရဲ့ဒီပြည်ထောင်စုလွှတ်တော်ကုစားပြုကော်မတီရဲ့ကုလသမဂ္ဂကိုယ်စားလှယ်ဖြစ်လက်ခံလိုက်မယ်ဆိုရင်တစ်ဖက်မှာလည်းမြန်မာကုလသမဂ္ဂဆိုင်ရာဒီတာမတ်ဒီလည်းရှိနေတော့သူတို့အနေထားရောဘယ်လိုဖြစ်သွားနိုင်မလဲသူတို့
တို့တို့ဟာလဲ CDM ကိုလုတ်တင်တယ်လို့ကျွန်တော်ကတော့အကြပြုထားတယ်လေเนาะဒီတိုင်းပဲနေနေတော့တို့တို့တွေ့ဟာလဲဟိုမြောက်ဒီမြောက်ဖြစ်ပြီးတော့ဆုတ်ချက်ခတ်ကုန်မှာပဲလေဒါကြောင့်မလို့ကျွန်တော်ပြောနေတာကကျွန်တော်เนี่ยအများဆုံးပေါက်လိုက်ပါလို့ဘာဖြစ်လို့ကျွန်တော်ကပညာသားတွေပဲမဟုတ်ဘူးလားအနောက်နိုင်ငံလဲကိုလို့ခင်ဗျားတို့အနောက်နိုင်ငံမှာဒါတမာလောကမှာခင်ဗျားတို့ကြီးထွားပြီးပြီလေဒါအဲ့လောက်ခက်တာမှမဟုတ်တာဒီမိုကရေစီနိုင်ငံမှာနေပြီးသားဒါတမာတွေအလုပ်ကတော့နားလည်လောက်တယ်လို့ထင်တယ်ဆိုတော့ကျွန်တော်ကပြောက်ရီတော့ချက်ချင်းပဲအဲ့ဒီတာယုတ်တွေကိုတော့ကျွန်တော်တာယုတ်ကိုဖိနေပြောက်လက်မယ်ပြီးသွားပြီကျွန်တော်တို့ကအဲ့ဒီမှာအမေရိကဆွေးရနဲ့ဆွေးနွေးမယ်ဗြိတိရှ်ဆွေးရနဲ့ဆွေးနွေးမယ်ဒါကတော့ဒီလိုတာယုတ်ဖြစ်နေတယ်ဆိုတော့ကျွန်တော်ကဒီလိုတာယုတ်ကိုဖိနေဆိုလက်ခါပေးပါဒါပဲလေကိုအတီးစိမ့်တဲ့ CDM ကိုအကုန်လုံးလို့ပါဥမာမြန်မာနိုင်ငံဆရာကုလတမက်ကလူကြီးလဲအဲဒီ CDM ကို try ပါနော်ခဲ CDM try လို့ဘာမှမဆိုးပါဘူးနိုင်ငံအပူတော့တန်သေးတယ်အခုဒေါက်တာဆဆဆိုရင်ဒီချင်းလူမျိုးတအူးအနေနဲ့ပေါ့နော်ချင်းလူငယ်တအူးအနေနဲ့ရောဒီနိုင်ငံတကာမှာပညာချက်အနေနဲ့အဲဒီချင်းပညာချက်တအူးအနေနဲ့လဲတကယ်ကိုထူးထူးဖောက်ဖောက်ဆောင်ရွက်တာတွေလဲရှိတယ်လို့နောက်ဒီချင်းပြည်နယ်တိုးတက်ရေးနောက်ချင်းလူမျိုးတွေတိုးတက်ရေးမှာလဲချင်းပြည်နယ်ကိုပြန်ပြီးတော့ဟိုဒေါက်တာဆဆကိုယ်တိုင်ဥဆောင်ပြီးတော့အော်ဒီတိုးတက်ရေးဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေစီမံကိန်းတွေမှာလှုပ်ရှားတာတွေလဲတွေ့ရပါတယ်အဲ့တော့ဟိုဒေါက်တာဆဆအနေနဲ့ပေါ့အခုလိုပါဝင်လာတဲ့အကြောင်းရင်းနောက်ခံပေါ့နော်ဒေါက်တာဆဆအကြောင်းကိုရောဟိုမိတ်ဆက်ပေးပါအောင်ပြောပြပါအောင်ရှင်ကျွန်မကျွန်တို့ကတကယ်စီရသားတွေပါကျွန်တော်တို့ကတော်သားတွေပါကျွန်တော်ကတော့တော်လို့ပြောတဲ့ခါမှာတော့မဟိုကျွန်တော်မှတ်မိသေးပါတယ်ငငယ်တော့ကပေါ့နော်ကျွန်တော်ဆယ်နှစ်လောက်လာတော့မသိဘူးသူတို့ပေါ့ပြီးတထဲပဲရှိပါတယ်ကျွန်တော်ကတော့အဖွားနဲ့အေးပြီးတော့အဲ့လိုဆောင်းတထဲကိုဖွားနဲ့ချူပြီးတော့ညမှာဆိုပြီးတော့လေတိုက်လို့ဝအေးမှာအေးတယ်ကျွန်တော်ငငယ်တော့ကတော့ဝအေးဒီပဲရှိတယ်ဆိုတော့လေတော့အဲ့လောက်အထိကျွန်တော်ကဒီလေတိုက်တာတော့မှညတစ်ခေါက်ရမှာခန္ဓာကိုယ်ကခါစားနေရတဲ့လူတွေပါအဲ့လိုနဲ့ကျွန်တို့ကဟုတ်ပါဘူးเนาะကျွန်တော်တကယ်ဝတ်နေတာကတော့ကျွန်တို့ရွာမှာကလေးမမိနိုင်လို့ဟိုအမေကြီးရဲ့မိတ်ဆွေကြီးတယောက်က၄ရက်၅ရက်လောက်အဲ့လိုကြာခဲ့ပါတယ်အမေရဲ့သူ့မိတ်ဆွေတွေကလည်းသူတကွာလာပြီးတော့ကုင္ကြီးဖို့ကျူစားခဲ့ရှာတယ်ဒါပေမဲ့လည်းစိတ်ကိုလည်းအဲ့ဒီမှာเนาะအဲ့လိုကူတာဖို့အဲ့လိုဘိုက်ကိုခွဲဖို့ပိုင်ရမရှိဘူးဆိုတော့နော်အဲ့လိုပဲလို့ဟာနော်အော်ဟိပြီးတော့ဟိုကျွန်တော်လို့ဟာ memory ထဲနဲ့ဒါ delete မလုပ်နိုင်ဘူးအဲ့လိုတကက်ဝိညာဉ်သူတို့ခါစားတော့အမေရဲ့တည်တယ်ခလေးလေးတည်တယ်အဲ့ဒါလည်းကျွန်တော်တွေ့ရတယ်ပြီးတော့လည်းတနေ့ကျရတော့ဟိုအာဒီနော်မီတာစုတစုထဲကပေါ့နော်ကျွန်တော်ရဲ့ငယ်တငယ်စီတို့ယောက်ကမနေ့မှတယောက်နေ့လည်းမှတယောက်ညနေမှတယောက် whatsapp ပြန်နဲ့တည်ခဲ့တာကိုလည်းကျွန်တော်ကြိုခဲ့ပါတော့အဲ့လိုလူတယောက်မှအဲ့လိုမချူတော့အောင်ကိုလည်းကျွန်တော်ဆူတောက်ပါတယ်အဲ့လိုကြိုခဲ့လို့ကပဲကျွန်တော်လည်းဆရာဝန်ဖြစ်နိုင်အောင်ကြိုးစားပါမယ်ဆိုပြီးတော့ကျွန်တော်ရန်ကုန်လာခဲ့တယ်ရန်ကုန်ရောက်တာဟာလည်းနှစ်ပတ်လောက်ကြာတယ်ကျွန်တော်တော့အနေချင်းချင်းနဲ့ရှောက်မလွယ်ဘူးအဲ့လိုနဲ့ရန်ကုန်မှာလည်းယူကာခဲ့ရပါတယ်ဆရာတဲ့နဲ့အဲ့လိုနဲ့ကျွန်တော်တို့နောက်ဆုံးကြတော့ကုဆယ်ခွန်မှာအဲ့လိုចောင်းသားအရေးခီးတစ်ခုပေါ်လာတော့လေအခုတလို့စစ်သားတွေကကြောင်းအကိုလိုပြပေးပြီးတော့90ခွာနဲ့90ကုတ်အထိပေးတော့ကျွန်တော်လည်းတက်ကတူတက်ခွေမရခဲ့ပြဘူးရွာကိုပြလာပြီးတော့ခြေကြီးနဲ့အဲ့လိုနဲ့ကျွန်တော်ကခက်ခက်မြဲကြိုပြီးတော့လေရွာမှာရောက်တော့အဲ့ဒီမှာကြောက်ရှာဆာမကလိုလောက်တာမရှိဘူးကျွန်တော်နှစ်နှစ်လိုအပ်ပေးပြီးတော့ဆရာလုတ်ခဲ့တယ်ကျွန်တော်တချို့ကျွန်တော်ရဲ့ကြောက်တူကြောက်သားတွေဆိုကျွန်တော်ထက်အသေးချင်းတယ်ကျွန်တော်ကသူတို့ထက်ငယ်တယ်ဒါပေမဲ့ကျွန်တော်အရာကိုမှဆက်တာအောင်လို့ပမာစကားလည်းနည်းနည်းပါးပါးရလာတာပေါ့နော်အဲ့လိုနဲ့ကျွန်တော်ပညာဒီပိတ်ခဲ့တယ်အဲ့မှာဆက်တာလည်းတော်တော်များများအောင်ခဲ့ပါတယ်အဲ့လိုနဲ့ကျွန်တော်တို့ကအဲ့လိုဆက်လဲဖြစ်နေတော့ကြောက်လည်းမဖွင့်ဘူးဖြစ်နေတော့ကျွန်တော်အောင်လာနေပြီးတော့ကိုယ်ကျက်ကိုကျက်တဲ့ဝဲတွေနော်စိတ်တွေကိုထပ်ပြီးတော့နေစမှာရှိတဲ့အိန္ဒိယရွာလေးတွေကိုကျွန်တော်ကျက်တဲ့ဝဲတွေတွားရောက်ပါတယ်ချင်းချင်းနဲ့အဲ့လိုနဲ့ပိုက်ဆံနည်းနည်းရတဲ့အခါမှာကောင်းကောင်းစွာနဲ့ကျွန်တော်အဲ့လိုခေါ်လေတဲခွေရခဲ့ပါတယ်အိန္ဒိယနိုင်ငံမှာအဲ့လိုနောက်ဆုံးကြရတော့အဲ့လိုခေါ်လေတဲရင်လည်းကျွန်တော်စေတက္ကသိုလ်တက်ခွေရခဲ့ပြီးတော့အမေနီးယားနိုင်ငံကိုလာတယ်အမေနီးယားနိုင်ငံမှာကျွန်တော်စေတက္ကသိုလ်တက်ခွေရခဲ့တယ်အဲ့မှာ9နှစ်စေတက္ကသိုလ်တဲတဲ့အချိန်မှာကာကောင်းချင်တော့ဗြိတိရှ်လွှတ်တော်နဲ့အေစီမီတာဝေလာမီတာချာ့ချ်မီတာတို့ဘောနော်ဒီဒိုမီတာစုကကျွန်တော်ကိုစေဝီစားလာတယ်အဲ့လိုနဲ့အမျိုးမျိုးတကယ်အောက်ဖွေရဖြစ်ပြီးတော့အဲ့လိုနဲ့ကျွန်တော်2009မှာစေတက္ကတဝါနဲ့ပြီးသွားပါတယ်။ဒါပေမဲ့2009မှာဝအတီးတီးပြီးတော့ဝတည်တယ်။လူကစားချင်မရှိတော့ဘူး။တောက်ရတဲ့ကိုလိုပြတ်သွားတယ်။
အဲ့ချိန်မှာကျွန်တော်တို့ပိဋိရှအစိုးရအကူအညီကိုကျွန်တော်ကဒီလွှတ်တော်ဥက္ကဋ္ဌတွေမှာတစ်ဆင့်ကျွန်တော်ခင်မိခဲ့တဲ့သူတွေမှာတစ်ဆင့်အကူအညီတောက်ပြီးတော့ရှိပနေတော့ပိုက်တစ်ခုလို့အတွက်ကိုကျွန်တော်ကစန္ဒရိခ6လစာကဘာကူလက်တမက်ကမှာတစ်ဆင့်ပိဋိရှအစိုးရငွေကိုတုတ်ပြီးတော့ WFP UNDP တွေနဲ့အတူဒီအရာကောင်မှာရှိတဲ့ပိဋိရှသာယုအဲ့လိုနဲ့ကျွန်တော်ကဆော်ရွက်ပေးနိုင်ခဲ့ပါတယ်ဒါပြီးကျွန်တော်ကဒီအဲ့လိုငါးမွားခေါပါချင်း2000ခုကနေပြီးတော့2009အထိလောက်ခဲ့ပါတယ်ပြီးတော့ဆက်လက်လဲ2009ကနေပြီးတော့2010နှစ်အထိပေါ့နော်ကျွန်တော်ကျမရဲ့ပညာကိုပေးခဲ့ပါတယ်တမရွာဒီမှာအမျိုးသမီးတယောက်အမျိုးသားတယောက်ကိုခေါ်ပြီးတော့အဲ့လိုအခမဲ့နဲ့ကျွန်တော်ပညာတီးပေးပြီးတော့သူတို့ကိုရွာမှာဖြန့်လာတဲ့သူရှိတဲ့အခါမှာသူတို့ကဒီအခြေခါစကူတာမှုတွေပြုနိုင်အောင်ဆေးဥတုနာပြုတွေလုပ်နိုင်အောင်ကျွန်တော်ချေရွာ900ကျော်ကနေပြီးတော့လူ1000ကျော်ကိုကျွန်တော်ဒီနေ့ထိဆိုတော့ဒေတာပေးခဲ့ပြီးပါပြီသူတို့ကလည်းဘလို့ကလေးမွေးမလဲရွာမှာတော့မရဲသူတို့ကဒီစိတ်ဝင်လဲမရှိဆရာဆရာမနော်နတ်စမမရှိဆိုတော့သူတို့ကိုပဲအားကိုးနေရပါတယ်ဒီနေ့ထိပေါ့လေဆိုတော့အဲ့လိုတဲ့ချစ်ပင်နဲ့မှာလဲအခုနဒီဟာခါမှာ2015မှာရိုးတောင်ကပြုတ်ပြီးတော့အဲ့မှာလူ6000ကျော်ကအိုမဲအိမ်မဲဖြစ်လာတဲ့ချိန်မှာလဲကျွန်တော်မျိုးမျိုးဒီလူစေဝါအဖြစ်တော်လကောက်စန္ဒရိခါတော်လကောက်ကျွန်တော်ကူညီနိုင်ခဲ့ပါတယ်ပြီးတော့2019မှာလည်း H1N1 ယောဂါ4ဖြစ်လာတော့အဲ့ဒီကယောဂါဖြစ်နေတဲ့အချိန်မှာလည်းကျွန်တော်အင်္ဂလန်နိုင်ငံမှာရှိတဲ့ဒီ face mask N95 ဒီကိုနော်ငါတိတ်ကျော်နော်ရန်ကုန်ပြည်သူစေယောပါဝေနေပြီးတော့ပြည်သူစေယောမတ်လေးပြည်သူစေယောကာကောနဲ့အမဘွေကလေးမျိုးနဲ့ပခုခုနဲ့ဒီချစ်ပင်နယ်မှာရှိတဲ့ပြည်သူစေရအားလုံးနဲ့ရခိုင်ပင်နယ်မှာရှိတဲ့ပြည်သူစေရအားလုံးကိုလည်းကျွန်တော်တို့ဖျောက်ဝေပေးနိုင်ခဲ့ပါတယ်။ဘောအခုဒီ COVID-19 လည်းကျလာတော့ဒီ COVID-19 မှာလည်းကျွန်တော်ချစ်ပင်နယ်မှာရွာပေါင်း200ကျော်မှာတို့အတူပြုမဲ့တော့ဒီကျွန်တော်ဒီလက်ဆေးမြေဥစ္စာတွေပြီးတော့ face mask တွေအကုန်လုံးဒီလိုအပ်တဲ့ပစ္စည်းကိရိယာတွေကိုထောက်ပါနိုင်ခဲ့ပါတယ်။ဆိုတော့တို့များများကကျွန်တော်ဟာအခုဆိုတော့နိုင်ငံခြားပညာတော်ဒီလည်းနော်ချစ်ပင်ကဆရာအောင်လာပြီးတဲ့လူတွေကိုကျွန်တော်လူ104ယောက်ကိုကျွန်တော်ပညာတော်ဒီစလွတ်နိုင်ခဲ့ပါတယ်ဒီလိုခဲ့တဲ့73နှစ်အတွေ့ပေါ့အဲ့ဒီ104ယောက်မှာဖခင်ရဲ့ချုပ်တို့ကျွန်တော်တို့ဒီဆရာဝန်10ယောက်ထွက်ခဲ့ပါတယ်အင်ဂျင်နီယာ9ယောက်ထွက်ခဲ့ပါတယ်စီးပွားရေးတက္ကသိုလ်ဆိုတော့10ယောက်ပြီးခဲ့ပါတယ်နတ်စမဆိုတော့နိုင်ငံတကာမှာကျွန်တော်တို့ဟို set 10ယောက်ထွက်ခဲ့ပါတယ်ဂျာတဲ့ဟိုကွန်ပျူတာတွေပါ BRD တီးပါတယ်အဲ့လိုနဲ့ကျွန်တော်တို့ကစက်တုံးနှစ်တိုင်တိုင်မြန်မာနိုင်ငံအတွက်အထုတဖြည့်ချစ်ပင်တယ်နဲ့ချခိုင်ပင်တယ်နဲ့အဲ့ဒီခေါင်ဖြတ်တဲ့ဒေသတွေအတွက်ကိုကျွန်တော်လုတ်ခဲ့ပြီးဖြစ်ပါတယ်ဒါကတော့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကနေကုလသမဂ္ဂဆိုင်ရာကိုယ်စားလှယ်ဖြစ်ခန့်လိုက်တဲ့ဒေါက်တာဆဆာဖြစ်ပါတယ်ရှင်အခုလိုပြောမြန်မာပိုင်းကိုအချိန်ပေးပြီးတော့ပြောကြားပေးတဲ့အတွက်ဒေါက်တာဆဆာကိုကျေးဇူးအများကြီးတင်ပါတယ်ရှင်ကျေးဇူးပါကျေးဇူးပါ